share လုပ်သွားပေးမယ်အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ Facebook page တွေမှာကျွန်တော်တို့နာမည် chain တွေပေါ့နော် Facebook page name chain ကိုကျွန်တော် step by step လုပ်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကိုယ့်ရဲ့ Facebook page တွေကိုကျွန်တော်တို့ဝင်မယ်ပေါ့နော်အဲ့တော့ဒီညာဘက်ထောင်လေးမှာရှိတဲ့ကျွန်တော်တို့ account နေရာလေးကိုကျွန်တော်တို့သွားလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒါ account လေးကိုကျွန်တော်တို့ဝင်လို့ရတယ်အဲ့ရနေမှာသွားလို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီမှာကျွန်တော်တို့ setting and privacy ရှိတယ်အဲ့ဒီကနေကျွန်တော်တို့သွားလိုက်မယ်ပေါ့နော်သွားပြီးတော့ကျွန်တော်တို့ဒီမှာ setting ဆိုတဲ့နေရာလေးကိုထပ်ပြီးနှိပ်လိုက်မယ်ခုဆိုရင်ဒါကျွန်တော်တို့ Facebook ရဲ့ page ရဲ့ setting တွေကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Facebook page name change မယ်ဆိုလို့ရှိရင်ကျွန်တော်ဒီအောင်လေးကိုနည်းနည်းဆွဲလိုက်မယ်ဆွဲလိုက်ပြီးတော့ကျွန်တော်ဒီမှာ page setup ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့ဒီနေရာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒါ Facebook page name change တာတို့ပြီးလို့ရှိရင်ဒီနေရာတော့ကျွန်တော်တို့Facebook admin တွေခန့်တာတို့ဒါကြီးလုပ်လို့ရတယ်ပေါ့နော်ဒီမှာတော့ page management history ကကြတော့ကျွန်တော်တို့ Facebook page ကိုဘယ်သူကဘာတွေလုပ်သွားလဲဆိုတော့ history ကိုကျွန်တော်တို့ဒါပြန်ပြီးပြပေးတယ်ဒီမှာတော့ page status ကတော့ကိုယ့်ရဲ့ page ကဝါနေလားနေလားဆိုတဲ့အနေထားလေးတွေကိုဒါဒီမှာကြည့်လို့ရတယ်ပေါ့နော် okay ဒီမှာကျွန်တော်တို့ Facebook page name change မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာလေးမှာ view ရှိတယ်ဒီ view လေးကျွန်တော်နှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ name နဲ့ user name ရှိတယ်ကျွန်တော်ဒီ name ကို change မယ်ပေါ့ change မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ edit ဆိုတဲ့နေရာလေးကျွန်တော်နှိပ်လိုက်ပါနေပြီးဆိုလို့ရှိရင်ဒါမှာကို change ချင်တဲ့ page ရဲ့နာမည်ပေါ့နော်နာမည်ကိုကျွန်တော်တို့ change မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ change ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က page တစ်ခုကျွန်တော်နာမည်အသစ် change မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့အဲ့လိုမျိုးနာမည်ကိုပေးချင်တဲ့နာမည်ပေးပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ review change ရှိတယ်ဒီနေရာလေးကျွန်တော်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကိုယ့်ရဲ့ဒါ current page name ပေါ့နော်ကိုယ့်ရဲ့ current page name ဒီမှာကျွန်တော်တို့ဒါ new page name ပေါ့နော်ဒီ page name ဖြစ်သွားတယ် okay ဒီလိုမျိုးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ password ဆိုပြီးထည့်ရတယ်ဒီနေရာမှာတစ်ခုသိထားရမှာကဒီ password ဆိုတာကကျွန်တော်တို့ရဲ့ဒီ Facebook account ပေါ့နော် page admin ရဲ့ Facebook account ရဲ့ password ကိုထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့မှာ page ဆို Facebook page တွေမှာကျွန်တော် password မရှိဘူးပေါ့နော်ဒီ page ကိုကင်ထားတဲ့ page admin ရဲ့ Facebook account ရဲ့ password ကိုထည့်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ ဒီ password ထည့်လိုက်မယ်ပေါ့နော်ပြီးရင် regress change နှိပ်လိုက်မယ်ပေါ့နော်okay ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook page name က change ပြီးသွားပြီအဲ့တော့ကျွန်တော်တစ်ခါလောက်ပြန်ပြီး refresh လုပ်လိုက်မယ်ဟုတ်ပြီနောက်တစ်ချက်လောက်ပြန်သွားလိုက်မယ်ပေါ့နော် refresh ပြန်လုပ်လိုက်မယ်refresh မဖြစ်သေးဘူးပေါ့နော် page name ကတော့ change သွားပြီပေါ့နော်ဒါပေမဲ့သူက refresh မဖြစ်သေးဘူးဖြစ်နေတယ်review change နေမယ် password ထည့်မယ်ပြီးရင် request change နေလိုက်မယ်ပေါ့နော် Facebook page နဲ့ကပြောင်းသွားပြီဒါပေမဲ့သူကဒီ internet connection ကြောင့်ဒီမှာမပြောင်းသေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒါပြောင်းပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်ထပ်ပြီးတော့ဒီတစ်ချိန်မှာဒီ page name ကိုထပ်ပြီးချိန်လို့မရဘူးပေါ့နော်သူကကျွန်တော်တို့ပြောထားတယ်ပထမတစ်ခေါက်ကျွန်တော်တို့ဒါ
Facebook page name ကို change ပြီးပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်ရက်60အတွင်းထပ်ပြီးတော့ဒီ page name ကိုထပ်ပြီး change လို့မရတော့ဘူးเนาะဒါဆိုလို့ရှိရင်ဒါကျွန်တော် change ပြီးပါပြီဖြစ်တယ် internet line connection ကြောင့်ဒါမှဥပမာမပြောင်းသေးရပါတော့အဲ့တော့ကျွန်တော်ဒီမှာ user name ရှိတယ် user name ဆိုတဲ့နေရာမှာလည်းကျွန်တော်တစ်ခါတည်းပြန်ပြီးတော့ change ပေးခဲ့ဖို့လိုအပ်လိမ့်မယ်ပေါ့เนาะဘာဖြစ်လို့လဲဆိုတော့ user name ဆိုတာကကျွန်တော်တို့ဒီ Facebook page name ကိုကြတော့ကျွန်တော်တို့အတုယူလို့ရတယ်ပေါ့နော်ဒါပေမဲ့ဒီ user name ကိုကြတော့ကျွန်တော်တို့က page အတုတွေကဒီ user name ကိုတော့ယူလို့မရဘူးဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ဒီ user name မှာလည်းဒါကိုယ့်ရဲ့ Facebook page name နဲ့အတူတူကျွန်တော်တို့ပေးခဲ့ဖို့လိုအပ်လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ပထမပေးထားတဲ့အတိုင်းပဲပေးလိုက်မယ်ပေါ့နော်သူကဒါဆိုလို့ရှိရင်မရဘူးဒီဥစ္စာကယူထားပြီးသားဖြစ်နေတယ်ပေါ့နော်ယူထားပြီးသားဖြစ်နေတဲ့အတွက်မရဘူးဆိုပြီးတော့သူကပြောတယ်ပေါ့နော်အဲ့တော့ကျွန်တော်ထပ်ပြီးတော့ပြန်ပြောင်းကြည့်လိုက်မယ်နောက်ထပ်တစ်ခုကိုပြောင်းကြည့်လိုက်မယ်သူမရဘူးပေါ့နော်မရဘူးလို့သူကပြောနေတယ်တကယ်လို့သူကဒီနာမည်ကယူလို့ရတယ်ဆိုလို့ရှိရင်သူကအမှန်ချိလေးပြရတယ်ပေါ့နော်ဒီနာမည်လေးယူလို့မရဘူးဖြစ်ဒီနာမည်ကယူလို့ရတယ်ယူလို့ရတာဖြစ်တဲ့အတွက် user name is available ဆိုပြီးသူကပြောထားတယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော် save changes နှိပ်လိုက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ပြောင်းထားတဲ့ဟာလေးတွေပြန်ပြီးတော့ကြည့်ကြည့်မယ်ဒီမှာuser name တွေပါပြောင်းသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ကဒီလိုပုံစံလေးတွေနဲ့တဆင်ချင်းနေကျွန်တော်တို့ Facebook page name ကိုကျွန်တော်တို့ချိန်လို့ရတာပါဖြစ်ပါတယ်ဒါကတော့ကျွန်တော် Facebook page name ချိန်တဲ့ပုံစံလေးကို step by step ကျွန်တော်လုပ်ပြထားတာပဲဖြစ်ပါတယ်